ားလုံးပဲမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ Barcelona အသင်းရဲ့တိုက်စင်မှုလီယိုမက်ဆီကတော့ 2020-2021 ရာသီကို La Liga ကလပ်အသင်းမှာပဲထပ်ပြီးတော့ကြံရှိဖို့အတွက်ဆုံးဖြတ်လိုက်ပြီဖြစ်ပါတယ် Barcelona အသင်းကနေထွက်ခွာဖို့ကြိုးစားခဲ့တယ်သူ့ရဲ့ Agent ဖြစ်သူသူ့အဖေဖြစ်သူပါဝင် Manchester City ကကြိုးပမ်းမှုကလည်းအရာမရောက်ခဲ့ဘူးအဓိကကတော့ Barcelona အသင်းကသူနဲ့ချုပ်ဆိုထားတဲ့ရောဂျီစာချုပ်ယူရိုတန်း900ဆိုတဲ့တောင်းဆိုမှုကိုမက်ဆီဘက်ကဖြည့်ဆည်းပေးနိုင်ခြင်းမရှိသလိုအဲ့ဒီပြောင်းရွှေ့ခြင်းကိုပေးချေနိုင်ခြင်းမရှိတာကြောင့် 2020-2021 ရာသီမှာမက်ဆီအနေနဲ့ဘာဆိုနာအသင်းမှာဆက်ရှိတော့မှာဖြစ်ပါတယ်။စောပိုင်းတည်းကမက်ဆီကဘာဆိုနာအသင်းရဲ့ဥက္ကဋ္ဌဖြစ်သူကိုယ်တိုင်ကသူနဲ့ပေးထားတဲ့ဂရီတွေကိုဂရီမတီးခဲ့ကြောင်းသူတို့ပြည်ဒီကလပ်အသင်းကိုလွန်ခဲ့တဲ့3-4နှစ်လောက်ကလေးကသူတို့သွားနေတဲ့ project ကိုသူအောင်မြင်မှုရနိုင်တဲ့ project မျိုးမဟုတ်သလိုကြိမ်ကြိမ်မှားရွင့်နေတဲ့အကြောင်းတွေကိုသူပြောခဲ့တယ်။ဒါအပြင်သူ့အနေနဲ့ဒီကလပ်အသင်းကိုတရားရုံးမှာရင်ဆိုင်ပြီးတော့သူ့ရဲ့ contract ကိစ္စကိုရှင်းလို့ရနိုင်ပေမဲ့သူ့ရဲ့နှလုံးသားထဲမှာအမဲရှိနေတဲ့ဒီကလပ်ကိုသူမလုပ်ချင်ဘူး။ဒါကြောင့်ဒီ Barcelona အသင်းမှာ 2020-21 ထိဆက်ရှိမယ်လို့ဆိုလိုက်ပါတယ်။ကလပ်အသင်းရဲ့ပရိသတ်တွေကတော့ Messi ဆက်ရှိတာကိုအားရကြည်နဲ့ဝမ်းသာနေကြသလို Messi ဟာသူ့ရဲ့ hero Messi ဟာသူ့ရဲ့သူ့ရဲ့ကောင်းဖြစ်ဆက်ရှိနေမှာဖြစ်သလို Messi ဟာသူ့အတွက်လည်းတသက်လုံးသူ့ရဲ့ကောင်းဖြစ်ဆက်ရှိနေမှာဆိုပြီးတော့ပရိသတ်တွေအားလုံးပြောခဲ့ကြတယ်။ဒီနေရာမှာဒုတိယနေ့မှာတွေ့ဆုံခဲ့တဲ့ Messi ရဲ့အဖေဖြစ်သူနဲ့တစ်ဖက်ကဒီ Barcelona အသင်းရဲ့ဥက္ကဋ္ဌဘာထူမေယူတို့ဆုံတွေ့မှုမှာနှစ်ဖက်ကြားမှာယူရိုတန်း900ကိုမက်ဆီရဲ့အဖေဖြစ်သူကအကျုံးမဝင်ဘူးဆိုပြီးတော့ပထမဆက်စချင်းမှာ statement တစ်ခုနဲ့ထုတ်ပြန်ခဲ့တာကို La Liga ကိုယ်တိုင်ကသူတို့ပြိုင်ပွဲတစ်ခုလုံးရဲ့ပုံရိပ်ဆက်ပြီးထိန်းသိမ်းထားနိုင်မှုမက်ဆီထွက်သွားရင်သူတို့ရဲ့ပုံရိပ်ထိုးကျသွားမှာကိုဆိုရင်တော့ Barcelona ဘက်ကနေပေါင်ပြီးတော့ La Liga ကိုယ်တိုင်ကလည်းမက်ဆီရဲ့တန်း900တန်းမျိုးကြီးစာချုပ်ဟာလုံးဝကိုအသက်ရှိသေးတယ်ဆိုတဲ့အကြောင်းကိုပြောခဲ့တာပါနောက်ဆုံးမှာတော့မက်ဆီဘက်ကလုံးဝမတက်တာတဲ့အဆုံးမှာဘာဆိုနာမှာသူဆက်ရှိမယ်ဘလို့အခြေအနေပဲဖြစ်ခဲ့ပါသည်ဘလို့အခြေအနေပဲဖြစ်ခဲ့သူ့အနေနဲ့ဘာဆိုနာပေါ်ထားတဲ့သူ့ရဲ့စိတ်ဘာဆိုနာပေါ်ချစ်တဲ့သူ့ရဲ့စိတ်ကဘယ်တော့ခါမှပြောင်းလဲမှာမဟုတ်ဘူးလို့သူကတော့ပြောပြထားတယ်ဆိုတော့ Manchester City တွက် Nice ကပါလေဆိုတော့ City ပြည်သက်တွေတော်တော်များများကတော့ဒီနေ့ရာသီမှာမက်ဆီကိုခေါ်ခွင့်မရှိပေမဲ့လာမယ့်ရာသီမှာတော့မက်ဆီဟာManchester City ကိုပြောင်းဖို့ 100% နီးပါးတည်ကြနေတယ်ဆိုပြီး City ပြည်သက်တွေကယုံကြည်နေကြတယ်သူတို့ပြည် Twitter မှာဆိုရင်နောက်ရာသီဒီလိုအချိန်မှာ Messi ဟာငါတို့ကစားမဖြစ်ပြီးနောက်ရာသီမှာ Premier League ကနေကြိုဆိုပါတယ်ငါတို့ကစားမနောက်ရာသီမှာ Messi ကိုမြင်တွေ့ရမယ်ဆိုပြီးအားလုံးကဒီ Social Media တွေ Twitter တွေကနေရေးသားဖော်ပြထားကြတယ် Manchester City ဘက်က Financial Fair Play Rules လို့ခေါ်တဲ့ဘဏ္ဍာရေးဆိုင်ရာစည်းကမ်းတွေကိုဖောက်ပြီးတော့ရအောင်ခေါ်နိုင်ဖို့လမ်းကြောင်းတွေလည်းရှိတယ်သူတို့မှာအခွင့်အရေးတွေလည်းရှိပေမဲ့လာမယ့်ရာသီမှာအလွတ်ပြောင်းထွေချေတပြားမှမကုန်ပဲနဲ့ရနိုင်မယ့်အခွင့်အရေးကိုသူတို့အနေနဲ့စဉ်းစားထားပုံရတယ်ဒါကြောင့်မက်ဆီနဲ့သူတို့ကြားထဲမှာလည်းနားလည်မှုတစ်ခုတော့ရှိကောင်းရှိနိုင်တယ်ဒါကြောင့်ဒီပြောင်းရွှေ့မှာ Manchester City ဟာတနည်းနောက်ဆုတ်ပြီးမှခေါ်ရမယ့်အနေထားပါတော့တစ်ချိန်တည်းမှာ Barcelona အသင်းဘက်ကတကယ်လို့ Messi ဟာ Ronald Koeman လက်ထက်မှာခြေစွမ်းပြတယ်သူပြည် Barcelona အသင်းဟာအတိုင်းတာတစ်ခုတည်းအောင်မြင်မှုရတဲ့အခြေအနေမျိုးရှိရင် Club ဘက်ကစာချုပ်တင်နှစ်နှစ်ချုပ်ဆိုဖို့ကိုသူတို့ကြိုးစားသွားဖို့စဉ်းစားထားတယ်ဘလို့ချိန်ပဲဖြစ်ဖြစ်မက်ဆီရဲ့2020-21ရာသီမှာတော့လာလီဂါမှာဆက်ရှိမှာဖြစ်သလိုဘာဆိုနာအသင်းကလည်းသူ့ကိုဆက်ပြီးထိမ့်သိမ်းနိုင်ပြီဖြစ်ပါတယ်တစ်ဖက်ကလာလီဂါဘက်ကိုပဲကြည့်ရင်ရီယယ်မက်ဒရစ်အသင်းကသူတို့ရဲ့တိုက်စင်မှုလူကာယိုပီကိုရောင်းချဖို့တော်တော်လေးကိုနှိစက်သွားပြီခေါ်မဲ့အသင်းက AC မီလန်အသင်း AC မီလန်ကလာမယ့်ရာသီမှာပြင်ဆင်ပြောင်းလဲမှုတွေကိုအဓိကပြုလုပ်နေတဲ့အချိန်ရီယယ်မှာနေရာမရဖြစ်နေတဲ့တိုက်စစ်မှုလူကာယိုပစ်ကိုခေါ်ဖို့လုပ်နေတယ်။ရီယယ်ကိုယ်တိုင်ကလည်းရောင်းထုတ်ချင်တဲ့အ ਨੇ ဆုံးတော့အငှားချရင်ချမချရင်အပိသက်ရောင်းချမဲ့ပုံစံ AC မီလန်ကတော့သူ့ကိုရခေါ်ယူဖို့လုပ်နေတယ်။အပိသက်ခေါ်နိုင်မှာလားအငှားနဲ့ခေါ်နိုင်မှာလားဆိုတာတော့မသေးကြသေးဘူး။ဒါပေမဲ့သေချာတာတော့ AC မီလန်ကရီယယ်ရဲ့ကစားမတစ်ယောက်ကိုခေါ်ထားပြီးအဲ့ဒါကဒီယက်ဆိုတဲ့ကစားမပါတိုက်စစ်မှုဒီယက်ကို AC မီလန်အသင်းကတရာဒီငှားနဲ့ခေါ်ထားတယ်22နှစ်ရှိတဲ့သူ့ကိုရာဒီကုံထိစီရီအမှာတနည်းရှိမယ်အပိသက်ခေါ်ယူတိုင်းမဲ့စာချုပ်ကိုတော့ရီယယ်မက်ဒရစ်ကထည့်သွင်းပေးထားခြင်းမရှိဘူးဆိုတော့ရီယယ်အနေနဲ့ကစားမတွေကိုတယောက်ပြီးတယောက်အငှားချနေတယ်ရှင်းထုတ်နေပါတယ်နောက်တစ်ခုကတော့အင်္ဂလန်လေဝေးစင်အသင်းရဲ့နီးပြဂါရက်ဆောက်ကိတ်ကပြောလဲဆိုတော့ဂရိမှာပြဿနာဖြစ်ပွားပြီးလေဝေးစင်အသင်းကနေဝေးချေခြင်းကနေဖယ်ချခံထားရတယ်နောက်ခံလူဟာရီမကွာယာကိုနောက်လာမှာကံမဲ့လေဝေးစင်အသင်းရဲ့ National Team ပွဲတွေမှာပြန်ခေါ်မယ်လို့ပြောထားတယ်မကွာယာကအခုအဲ့ဒီ situation ကြောင့်21လထောင်တန်ဆိုင်ငံပြစ်ဒဏ်ချခံထားရတယ်။ဒါပေမဲ့အဲ့ဒီကိစ္စတွေကယုံထွက်သွားပြီးတဲ့အချိန်မှာအင်္ဂလန်လေဝေးစင်အသစ်ကနေသူ့ကိုပြန်ခေါ်မယ်ဆိုပြီးပြောထားပါတယ်။နောက်တစ်ခုကတော့အခုလက်ရှိမှာပဲရစ်စင်ဂျမိန်လို့ခေါ်တဲ့ PSG အသင်းကလည်းကွင်းလယ်ကစားမတစ်ယောက်ကိုသူတို့ကောင်းကောင်းခေါ်ချင်တဲ့အခါမှာ
ပြီးခဲ့နှစ်ပြင်သစ်လီရဲ့အကောင်းဆုံးကွင်းလေကစားမှာဖြစ်ရွေးချယ်ခံထားရတဲ့ကာမာဗန်ဂိုလို့ခေါ်တဲ့ Rans အသင်းရဲ့ကွင်းလေကစားမှာအသက်က18နှစ်ပဲရှိသေးတယ်အရန်ကိုငယ်ပြီးတော့တကယ့်ကို quality player ပါပြင်သစ်လေရွေးစဉ်အသင်းမှာပါရွေးချယ်ခံထားရတဲ့ဒီကစားမလေးကို PSG အသင်းကနွေရာသီသူတို့ရဲ့နံပါတ်1 target အဖြစ်သတ်မှတ်ထားတယ်ပြီးတော့မှ Lyon ရဲ့နောက်ထပ်ကစားမဖြစ်တဲ့ Hassan Awar ကိုလည်းသူတို့ကိုယ်တိုင်လိုချင်တယ် PSG က2ယောက်တိတိကိုပြင်မှတ်ထားတာပါနောက်တစ်ခုကတော့အခုမန်ချက်စတာစီးတီးဘက်ကမက်ဆီကိုခေါ်ဖို့ပြက်ပြဲသွားတဲ့အချိန်တစ်ဖက်မှာကူလီဘာလီရဲ့အပြောင်းအရွှေ့ကလည်းထေမလိုလိုနဲ့ခက်ခဲနေတဲ့အနေထားဒီကကမန်စီးတီးကဂျော်ဂျီညိုကိုချယ်ဆီက2018မှာခေါ်ခဲ့တုန်းကမန်စီးတီးဟာချယ်ဆီမတိုင်မီမှာနာပိုလီနဲ့အရင်သဘောတူညီမှုရလို့နှိပါဖြစ်ခဲ့တယ်ဒါပေမဲ့နောက်ပိုင်းမှာပြက်ပြဲသွားပြီးတော့မန်စီးတီးဘက်ကမခေါ်ဘဲဆုံးဖြတ်လိုက်တဲ့အခါမှာချယ်ဆီရသွားတဲ့အပေါ်နာပိုလီအသင်းပိုင်ရှင်ကအယံကိုဒေါသထွက်နေတယ်ဆိုတော့အခုကူလီဘာလီရဲ့အပြောင်းအရွှေ့လောက်တာတော့မှသူတို့ဓာတ်ရိုက်ဆွေးနွေးတာမဟုတ်ဘူးဂျားနေမှာဂျားကန်တယောက်နဲ့ထားပြီးတော့သူတို့ဆွေးနွေးတာပါဆိုတော့မန်ချက်စတာစီးတီးနဲ့ဓာတ်ရိုက်လုံးဝဆွေးနွေးမှာမဟုတ်ဘူးဆိုပြီးသူကိုယ်တိုင်လည်းပြောထားတဲ့အတွက်ဒီပြောင်းရွှေ့ကလည်းထင်သလောက်မလွယ်ဘူးဒါပေမဲ့ပုံကိုယ်ရေးဆိုင်ရာသဘောတူညီချက်တွေပြောင်းရွှေ့ကြီးတွေကတော့တဖြည်းဖြည်းနဲ့နီးစပ်လာပါပြီနောက်မန်စီးတီးရဲ့လူငယ်ကွင်းလေကစားမဖြစ်တဲ့ Phil Foden ကတော့အသင်းကထွက်သွားတဲ့ Gundogan ကွင်းလေကစားမဒါပေစေးပါရဲ့နေရာမှာကောင်းကောင်းအစားထိုးနိုင်လိမ့်မယ်လို့သူကိုယ်သူယုံကြည်နေတယ်။ဆိုတော့ဒါကသူဟာကျွန်တော်ဒါပေစေးပါလို့အရန်ဖြစ်ချင်တဲ့ဒါပေစေးပါလို့နေရာမျိုးမှာကစားနိုင်ပြီးသူ့နေရာကိုအကောင်းဆုံးဝင်နိုင်တဲ့ကစားမဖြစ်နိုင်နေဆိုပြီးတော့သူယုံကြည်မှုရှိနေတယ်။ဘာဆိုနာအသင်းရဲ့စံချိန်တင်ကြီးနဲ့ခေါ်ထားတဲ့ဖီလစ်ကတင်ယိုပေါ့ဘိုင်ယန်ကသူ့ကိုထွက်ခွာပြီးတော့အတီးပြူတဲ့အချိန်မှာသူ့ရဲ့ဟောလီဒေးကနေပြန်ပြီးတော့ဘာဆိုနာမှာလေ့ကျင့်ခန်းဆင်းနေပြီးလက်ရှိမှာသူ့ရဲ့အေဂျင့်ဖြစ်သူကီရာဂျော်ရချီယန်ကအာစင်နဲ့ပြောင်းရွှေ့ကိုသူစပြီးတော့ကြိုးပမ်းနေတယ်။ကစားမကိုယ်တိုင်ကပရီးမီးယားလိဂ်ကိုပြန်ကြည့်နေဒါပေမဲ့တစ်ဖက်မှာလည်းသူ့အနေနဲ့ဘာဆိုနာနဲ့နီးပြားတိတ်ကဘလို့အခြေအနေရှိမလဲလက်လုံးနေထားရတော့သူ့ရဲ့အေဂျင့်ဖြစ်သူကဒီဖီလစ်ကတင်ယိုကိုအင်္ဂလန်ပရီးမီးယားလိဂ်ကိုပြန်ခေါ်ဖို့ကြိုးပမ်းနေတယ်ဒီချိန်ထဲမှာအာစင်ကတော့ခေါ်ခြင်းနဲ့အသင်းထဲမှာရေပန်းစားဆုံးဖြစ်နေပါတယ်နောက်အာစင်အသင်းကလက်ရှိမှာသောမတ်ပါတီးကိုခေါ်ဖို့ကြိုးပမ်းနေတယ်ရဖို့လည်းလုပ်နေချင်းကစားမတွေကိုရှင်းထုတ်ပြီးခေါ်နေတဲ့အချိန်မှာပဲရစ်စင်ဂျမိန်းကဝင်လာတယ်ဆိုတော့ PSG ဝင်လာပြီးနောက်ပိုင်းမှာအက်တလက်တီကိုမတ်တစ်ကပြောတာလေမင်းတို့အနေနဲ့သောမတ်ပါတီးကိုခေါ်ခြင်းရင်ခေါ်မခေါ်လို့ခြင်းငါတို့အနေနဲ့နောက်ထပ် option တစ်ခုအနေနဲ့ PSG ရှိတယ်ပေါ့ဗျာ PSG ကတကယ်တော့44တန်းဆိုတာ PSG တို့အသင်းမျိုးတွေနဲ့တင်ပဲဒါပေမဲ့ဘယ်လိုပြောမလဲတကယ်တမ်းမှာအာဆင်နယ်တင်းကလာခေါ်ခြင်းနဲ့ဆိုရင်ရခေါ်ဖို့လိုအပ်တယ်အချိန်မြန်မြန်မစွဲဘဲနဲ့ခေါ်ပါဆိုပြီးတော့အက်တလက်တီကိုမတ်တစ်က pressure ပေးလိုက်တာပါနောက်တစ်ခုကတော့အခုလီဗာပူးဘက်ကိုကြည့်ရင်လီဗာပူးအသင်းကသူတို့ရဲ့နီးပြကြီးယာဂန်ကလော့ကို2024ခုနှစ်စာချုပ်ချုပ်ထူထားတယ်။ဒါပေမဲ့ယာဂန်ကလော့ဟာလာမယ့်2022ကမ္ဘာဖလားဒါမှမဟုတ်ရှင်ယူရို2000ဘယ်လိုပြောမလဲ2021အပြီးမှာပဲဂျာမန်လေရွေးစင်အသင်းရဲ့နီးပြဖြစ်လာပွဲရှိတယ်လို့သတင်းတွေမှာဖော်ပြထားတယ်။ကလော့နဲ့လီဗာပူးစာချုပ်က2024ဒါပေမဲ့လီဗာပူးအနေနဲ့လက်ရှိမှာသူတို့အသင်းကကလော့ကိုဆက်ထိန်းထားနိုင်ဖို့ကသာသူကပူပန်ရမယ်ဆိုပြီးတော့ဂျာမန်သတင်းစာတောင်မှာတော့ဖော်ပြထားတယ်အဓိကကကလော့ကိုယ်တိုင်ကလည်းနောက်တစ်ချိန်မှာလေဝေးစင်အသင်းရဲ့နီးပြပြည်သူဆောင်ရွက်လိုချင်တယ်လို့သူပြောထားတဲ့အတွက်ကြောင့်ယာဂန်ကလော့ဟာလီဗာပူးကိုစွန့်ခွာပြီးတော့တစ်ဖက်ကဂျာမန်လေဝေးစင်အသင်းကိုနီးပြပြည်သွားကင်ကောင်းကင်နိုင်တယ်ချိန်ထဲမှာပဲမန်ချက်စတာယူနိုက်တက်ဘက်ကိုကြည့်ရင်ယူနိုက်တက်ကလူငယ်ကစားမလေးမိတ်ဆန်ဂရင်းဝုဒ်ကိုလက်ရှိမှာသူတို့ကသူ့ကိုကျောနံပါတ်17 Ryan Giggs ရဲ့ကျောနံပါတ်17ကိုပေးလိုက်ပြီး Ryan Giggs ဆိုတာကလည်း Manchester United ရဲ့ Gunnerwin Legendary ကစားမနှစ်ပေါင်းကြာကြီးကစားခဲ့ပြီးတော့မှ Louis van Gaal လက်ထက်ကြမှာအနားယူသွားခဲ့တဲ့သူဆိုတော့ Ryan Giggs ရဲ့ Gunnerwin နံပါတ်ကို Mason Greenwood ကိုပေးတယ်ဆိုတော့ကသူ့ဘော်ကိုဘလောက်အတိုင်းတာတီကလပ်ကမျှော်လင့်ထားလဲဆိုတာသိနိုင်တယ်ဒါအပြင် Brandon William လည်းကျောနံပါတ်လဲလိုက်ပြီပေါ့ဆိုတော့ဒီကစားမနှစ်ယောက်ကလာမယ့်ရာသီမှာကျောနံပါတ်အသစ်တွေနဲ့ဝစ်စင်ကစားတော့မှာဖြစ်ပါတယ်နောက် Manchester United အသင်းကလက်ရှိအခြေအနေမှာသူတို့အနေနဲ့သူတို့ရဲ့နွေရာသီပြစ်မှတ်တစ်ခုဖြစ်တဲ့ဘယ်နောက်ခံကစားမဖြစ်တဲ့ Sevilla ရဲ့ Real Madrid ကစားမ Regalan ကိုခေါ်ခြင်းနဲ့လူလျှော်လည်းရှိတယ် Brandon William လည်းရှိရသားနဲ့ Sevilla ရဲ့လူငယ်ကစားမဘယ်နောက်ခံလူကိုလိုချင်တယ်ဒီကစားမက23နှစ် injury ကင်းတယ်ဒီကကလူလျှော်က United မှာအားကိုးရပေမဲ့ injury ခဏခဏဖြစ်နေတဲ့အခါမှာသူ့ဘော်ကို United ကအမှန်တိုင်းပြောရင်ဒီပုံမှန် regular ကစားပြီးတော့ဒဏ်ရာမရတဲ့ကစားမတစ်ယောက် ਨੇ pressure ပေးခြင်းတဲ့ပုံစံကြောင့်ဒီကစားမရဲ့တန်ကြီးကလည်း Regalan က28တန်းလောက်ရှိတဲ့အခါမှာ Sevilla ကသူ့ကိုပြန်ခေါ်ဖို့လုပ်နေပေမဲ့ Real Madrid ကို United အနေနဲ့တကယ်ငွေသားအပြည့်နဲ့ကမ်းလိုက်ရင်သူ့ကိုရောင်းနိုင်တယ်ဒါလက်ရှိအနေထားပေါ့နောက် Manchester United ရဲ့ဂိုးသမား Dean Henderson ကတော့သူ့အနေနဲ့ပုံမှန်ပွဲထွက်ကစားခွင့်ရဖို့လိုအပ်တယ်အဓိကက Euro 2020ပြိုင်ပွဲဖြစ်တဲ့2021ခုနှစ်မှာကျင်းပမယ်အဲ့ဒီပြိုင်ပွဲမှာ England လေဝေးစင်တင်းရဲ့နံပါတ်1ဂိုးသမားဖြစ်ဖို့ Nick Pope နဲ့ Pickford နဲ့အပြိုင်လူရမှာဖြစ်တဲ့အတွက်ကြောင့်ပုံမှန်ကစားခွင့်ရဖို့လိုတယ်တကယ်လို့ David De Gea သာ First Strike ဖြစ်နေမှာဆိုရင်သူ့အနေနဲ့အငှားထွက်ကစားဖို့ပြင်ဆင်နေတယ်အငှားထွက်ကစားဖို့လည်းစဉ်းစားထားတယ်လို့ပြောထားတယ်ဒီဘက်မှာလည်း Chelsea ကစိတ်ဝင်စားခဲ့ပြီးတော့ Chelsea နဲ့လည်း
တည်င်းထွက်သွားနိုင်လို့ခြေစည်းကိုလည်းရောက်နိုင်သွားပွဲရှိပါတယ်။နောက်ညူကာဆယ်အသင်းကတော့ဆော့ဘိုင်းနုံကအာစနယ်တို့ချယ်ဆီတို့အက်စတွန်ဗီလာတို့ခရစ်စတယ်ပဲလစ်တို့စိတ်ဝင်စားတဲ့ဘုံပေါင်းရဲ့တောင်ပံကစားမဟောင်းရိုင်ယန်ဖရီဇာကိုခေါ်နေတယ်။ဒီကစားမကိုယ်တိုင်ကဆေးစစ်ဖို့ထိတောင်ဖြစ်နေပြီးအလွတ်ပြောင်းရွှေ့ခြင်းနဲ့ရမှာပါ။အသက်28နှစ်ရှိတဲ့စကော့တလန်တောင်ပံကစားမကဘယ်ရောညာရောတောင်ပံနှစ်ဖက်လုံးကိုကောင်းကောင်းကစားနိုင်တဲ့ကစားမပါ။ဆိုတော့ညူကာဆယ်အသင်းကအလွတ်ပြောင်းရွှေ့ခြင်းနဲ့ရမှာဖြစ်ပါတယ်။ဆိုတော့ရိုင်ယန်ဖရီဇာဟာလက်ရှိမှာဘုံပေါင်းကနေညူကာဆယ်ကိုပြောင်းမယ်။နောက်တစ်ခုကတော့အင်တာမီလန်အသင်းကချယ်ဆီကရောင်းဖို့ပြင်ဆင်နေတဲ့စဉ်းစားနေတဲ့အန်ဂိုလိုကန်တေကိုရဖို့သူတို့ရှိမှရှိတဲ့ကစားမ3ယောက်လောက်ကိုသူတို့ရှင်းထုတ်ဖို့လုပ်နေတယ်။ဂျောင်မာရီယိုရဲ့ပြီးတော့မှအီဗန်ပယ်ရစ်စ်နဲ့နောက်ထပ်ကစားမ3ယောက်အန်တိုနီယိုကွန်တေကကန်တီကိုခေါ်နိုင်မဲ့ပြောင်းရွှေ့ခြင်းမျိုးရတဲ့အထိသူ့အနေနဲ့ကစားမချို့ကိုရှင်းထုတ်သွားမယ်လို့ပြောထားပြီးတော့အန်ဂိုလိုကန်တီဟာသူ့ရဲ့နံပါတ်၁ချယ်ဆီကဘလို့စဉ်းစားထားလဲတော့မသိဘူးဒါပေမဲ့ချယ်ဆီကိုယ်တိုင်ကလည်းပေါင်တန်း80နဲ့80ကျားလောက်ရရင်ရောင်းချဖို့စဉ်းစားထားတယ်ပေါ့နောက်တစ်ခုကအခုလမ်ပတ်ကတင်းပိုင်ရှင်ဖြစ်သူရိုမန်အေဗရာမိုဗစ်ကိုနောက်ထပ်တောင်းဆိုမှုနှစ်ခုလုပ်ထားတယ်လက်ရှိမှာချယ်ဆီဟာပေါင်တန်း100ကျော်သုံးထားပေမဲ့သူ့အနေနဲ့လမ်ပတ်တောင်းဆိုထားတဲ့နှစ်ယောက်ကဂိုသမား1ယောက်နဲ့ဒန်ဂလန်ရိုက်စ်ပေါ့ဆိုတော့ဂိုသမားကတော့ဘယ်သူဖြစ်မလဲအက်ဒွာဒိုမန်ဒီလည်းရှိတယ်လိုင်လီဂိုသမားလည်းရှိတယ်ယန်အိုဘလက်လည်းရှိတယ်နောက်ဟန်ဒဆင်တို့တစ်ဖက်မှာလည်းဒီမန်ချက်စတာယူနိုက်တက်ရဲ့ရူမဲရိုတို့ပါတော့တောင်းလျှောက်သတင်းတွေထွက်နေတယ်ဒန်ဂလန်ရိုက်စ်ကိုခေါ်ပေးဖို့ပါချယ်ဆီကတောင်းဆိုထားတဲ့လမ်ပတ်ကဆိုတော့လမ်ပတ်တောင်းဆိုထားတဲ့တောင်းဆိုမှုကိုကလပ်အသင်းပိုင်ရှင်ရိုမန်အေဗရာမိုဗစ်ကထပ်ပြီးပေးမလားဆိုတာကိုတော့စောင့်ကြည့်ရအောင်မယ်နောက်တစ်ခုကအခုချယ်ဆီအနေနဲ့ဘလောက်ပဲအတက်ကင်ကစားမတွေကိုခေါ်ပါစေသူတို့ရဲ့အဓိကခံစစ်အားနည်းမှုကိုပြေးနိုင်ခြင်းမရှိသေးဘူးဆိုပြီးတော့ချယ်ဆီကစားသမားဟောင်းတွေကဝေဖန်ထားတယ်။သူပြင်ချယ်ဆီကစားသမားတွေကဗာပြောလဲဆိုတော့ဒီလက်ရှိနာမည်ကျော်မီဒီယာတွေကလည်းပြောထားတာတီယာဂိုဆီလ်ဗာဟာချယ်ဆီအသင်းရဲ့နောက်တန်းကိုပြင်ဆင်နိုင်မဲ့အဓိကအဖြေမဟုတ်သေးဘူး။35နှစ်လည်းရှိပြီးပရီးမီးယားလိလိုမြန်တဲ့လိမှာသူကပထမဆုံးရာသီမှာစကစားမှာဖြစ်တဲ့ကြောင့်ချယ်ဆီအနေနဲ့နောက်ရာသီမှာအထိုင်ကျနိုင်ပေမဲ့ဒီရာသီမှာပရက်ရှာဖြစ်နိုင်တယ်လို့ပြောလို့ချယ်ဆီခံစစ်မှုတစ်ယောက်လောက်ကိုထပ်မံကြည့်ရှုသင့်တယ်ဆိုပြီးတော့ပြောထားတယ်လေတွေ့ရတယ်ဗျ။နောက်ပေါ်နာဟော့စပါရဲ့ကွင်းလေကစားမအန်တိုမီလီကိုဂျူဗန်တက်စ်ကကစားမ3ယောက်နဲ့အလိုက်ပေးဖို့ကံလန်ထားတယ်။အောင်ရမ်ဇီရဲ့ဒေါဂလက်ကော့စတာရဲ့ဗာနာဒါစကီရဲ့အိုက်ကစားမတွေတဲကတယောက်ယောက်တချို့ report တွေမှာတော့3ယောက်လုံးပါတယ်။တချို့ report တွေမှာတယောက်နဲ့ငွေသားလို့ပါတယ်ဗျ။ဘယ်ကမှန်လဲတော့မသိဘူး။ဒါပေမဲ့တေချာတော့စပါကနီးပြဂျူစင်မွန်ယူကိုတိုင်းသူတို့ရဲ့ကစားမကိုရှင်းထုတ်ဖို့စဉ်းစားနေတဲ့အခါမှာအပြောင်းအရွှေ့မှာမထင်မပဲဖြစ်သွားနိုင်ပါတယ်။နောက်စပါအသင်းကသူတို့နွေရာသီမှာခေါ်ထားတဲ့ကွင်းလေကစားမ YB ရဲ့ကသူထော်တနမ်ဟော့စပါကိုပြောင်းတဲ့အဓိကအချက်ကခရစ်ယာန်အော်ဒီဆင်ကသူ့ကိုအကြံပေးတာတကယ်လို့ပရီးမီးယားလိဂ်ကဆောင်းအမ်တန်ကထွက်မယ်ဆိုရင်စပါကိုပဲပြောင်းမှာအေဗာတန်ကသူ့ကိုကန့်လန့်သည့်တိုက်အောင်စပါကိုရွေးချယ်ဖို့အော်ဒီဆင်ကိုယ်တိုင်ကသူ့ကိုကောင်းကောင်းတိုက်တွန်းခဲ့တဲ့အတွက်ကြောင့်ထော်တနမ်ဟော့စပါကိုသူရွေးချယ်ခဲ့တာလို့ပြောခဲ့တာပါဆိုတော့ဒါကစိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးတာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်ခြင်းနဲ့ကြည့်ရှုခြင်းတော့UK Matchday ရဲ့ Facebook နဲ့ YouTube Channel ကို Follow လုပ်ထားကြပါလို့တောင်းဆိုရင်ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပါစေအားလုံးကိုကျေးဇူးတင်ပါဗျ